အားလုံးပဲမင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဘေးရှောင်းအဖွင့်ပထမပိုင်းကိုမကြည့်ရသေးဘူးဆိုရင်အဲ့ဒီဗီဒီယိုလေးကိုအရင်ကြည့်ပြီးတော့မှဒီဗီဒီယိုလေးကိုကြည့်ပါလို့အကြံပြုချင်ပါတယ်ရှေ့ဗီဒီယိုမှာပြောခဲ့တဲ့အကြောင်းအရာတွေနဲ့သဘောတရားတွေကိုဒီဗီဒီယိုထဲမှာအသေးစိတ်ထပ်ပြောတော့မှာမဟုတ်ပဲနဲ့နည်းနည်းလေးပဲပြောတော့မှာဖြစ်လို့ပါအခုဘေးရှောင်းအဖွင့်နဲ့ကစားရင်အမဲကအများဆုံးတံပြန်လေးရှိတဲ့နမူနာပုံစံလေးတွေနဲ့ကြည့်ရအောင်ပါE4 E5 Bishop C4 Knight F6 ဒီတစ်ခါ D4 မတက်ပဲနဲ့ Knight F3 အရင်တက်တာလေးပြပါမယ် D4 တက်ကစားခဲ့တော့တိုက်ကောင်တွေအတွက်လမ်းဖွင့်ပေးတာဗဟိုကိုချက်ချင်းရှင်းထုတ်ပစ်တာ Knight F3 တက်တဲ့ရွေချက်ကဘာဖြစ်မယ်လို့ထင်ပါလဲလွယ်ပါတယ်နော်အမဲဘာတွေဆက်လုပ်မလဲကိုမသိဘူးလက်ရှိအနေထားကိုပဲရိုးရိုးလေးကြည့်ပါမယ်ဗဟိုမှာရှိတဲ့ E5 ကပုံကိုတိုက်တယ်နောက်တက်လဲဘရင်ကြီးလုံခြုံအောင်လို့ကဆလင်းလုပ်လို့ရပြီရထားကိုတိုက်စစ်ထဲပို့မယ် E5 ကပုံကိုစားပြီးဖြစ်စေ Knight G5 ရွှေ့ပြီးဖြစ်စေ F7 ကိုဆက်ပြီးတော့ဖိအားပေးမယ်လိုအပ်ရင်ဘရင်မကို H5 F3 တို့ကနေ F7 ကိုဆက်ပြီးတော့ဖိအားပေးနေပါမယ်ဒါတွေကတော့အမဲတံပြန်ရွှေ့လာတဲ့ပုံမှာမူတည်ပြီးတော့ဘယ်ရာကိုဦးစားပေးလုပ်မလဲဆိုတာဆုံးဖြတ်သွားမှာပါ Bishop C5 အမဲကပုံစံတူလိုက်ရွှေ့လာတယ်ဒါဆိုကိုချင်းချောက်တယ်လို့သူလည်းဒီအတိုင်းပြန်ချင်းချောက်ထားပါတယ်ကိုတာရာကအဖြူကင်ပြီးတော့အရင်ရွှေ့ရတာဖြစ်လို့ရွှေ့လှဲ့တက်လှဲ့ဦးပါတယ်သဘောကတော့ကိုလုပ်ပြီးတော့မှသူလုပ်ရမှာပါ Knight take E5 F7 ကိုထပ်တိုက်လိုက်ပြီး Knight take E4 အမဲလဲကိုရဲ့ F2 ကိုထပ်တိုက်လိုက်ပြီး Bishop take F7 check အမဲကဆလင်းပြတ်ပါပြီဒီနေရာမှာ Bishop take F7 သွားမစားဘဲနဲ့ Knight take F7 နဲ့သွားခွာရင်အမဲပြင်မကြီး F2 ကိုထပ်တိုက်လိုက်လို့ကိုဘရင်ကြီးပါကဆလင်းပြတ်သွားပါလိမ့်မယ် King F8 D4ဒါဆိုရင်တော့ F2 ကိုလာစားလို့မရအောင်ပိတ်ထားလိုက်တဲ့အပြင် Bishop ကိုပါပြန်တိုက်လိုက်ပါပြီဗဟိုကိုလည်းပိုးနဲ့ထိန်းချုပ်လိုက်ပါပြီ Bishop B4 လာချက်ရင်လည်းပိုးနဲ့ကာလိုက်မှာပါ Queen H4 တက်လာခဲ့တယ်ဆိုရင်လည်းကဆလင်းလှုပ်ထားလိုက်အောင်ပါပဲအခုဆိုရင်အမဲပြင်ကြီးကဆလင်းပြတ်ပြီးတော့အလေကောင်မှာထီထီကြီးရှိနေလို့အတိုက်ခံရတော့မှာပါနမူနာလေးတွေစက်ကြည့်ရအောင်နော် E4 E5 Bishop C4 Knight F6 Knight F3 Bishop C4 Knight take E4 ကဆလင်းအမဲကကဆလင်းပြတ်မှာဆိုလို့ကဆလင်းအရင်လုံးလိုက်ပြီးသူကတော့ပုံးပြန်ကျွေးထားလိုက်သေးတယ် D4 F2 အကွက်ကိုကာလိုက်တဲ့အပြင်ဗဟိုမှာပိုးနှလုံးနဲ့နေရာယူထားလိုက်ပြီးဒါပေမဲ့အမဲကကဆလင်းလုတ်ပြီးသွားပြီဖြစ်လို့သူ့ရထားကတိုက်စစ်ကွင်းထဲကိုဝင်လာတော့မယ် Bishop B6 အခုလိုရှောင်ထားလိုက်ခြင်းအဖြစ်တကယ်လို့အဖြူရဲ့ D4 ကပွန်တစ်ချိန်ချိန်မှာမရှိတော့ဘူးဆိုရင် F2 ကိုတိုက်ထားမြဲဖြစ်လို့ပါ Knight take F7 ပွန်ထပ်စားတယ် Rook take F7 Bishop take F7 check King take F7 အခုအဖြူကရထားနဲ့ပွန်ရပြီးတော့အမဲကမြင်းနဲ့ Bishop ရပါတယ်တင်ချလို့တွက်လိုက်ရင်တော့သူလဲ6ကိုလဲ6ပါအခုကစားကုန်မှာအမဲကတိုက်ကောင်2ကောင်ထွက်ပြီးသွားပြီအဖြူကပွန်းနှလုံးကလွဲလို့ဘာတိုက်ကောင်မှမထုတ်ရသေးပါဘူးကိုရဲ့တိုက်စစ်ကစားကောင်2ကောင်နဲ့အမဲရဲ့ခံစစ်တတာပဲရှိတဲ့ကစားကောင်ကိုအဖြူကဒီလိုစားတာကမကောင်းဘူးလို့ထင်စရာရှိပါတယ်အဖြူမာကရည်ရွယ်ချက်ရှိပါတယ် F7 ကိုရောက်လာတဲ့အမဲဘရင်ကြီးကိုတိုက်ချင်လို့ပါ E5 မြင်းကိုမောင်းပြီး Knight D5 အနောက်ကိုလည်းပြန်မသွားကျင်တော့ဗဟိုမှာလာထိုင်တယ်ဒါပေမဲ့မြင်းကလေထဲမှာ Queen F3 check ဘရင်ကြီးနဲ့လေထဲအမြင်းကိုခွာတိုက်လိုက်ပြီး King E6 ဘရင်ကြီးကချက်ကွက်လွတ်အောင်ရှောင်ပြီးတော့မြင်းကိုကယ်ထားလိုက်ပြီးဒါပေမဲ့အမဲဘရင်ကြီးကမြင်းကိုကယ်ချင်စောနဲ့တက်လာတာဖြစ်လို့သူ့စခန်းထဲမှာမရှိဘဲနဲ့တိုက်ပွဲအလဲတဲကိုရောက်မှန်းမသိရောက်လာပါပြီ
ဒါကိုအဖြူဘက်ကအခွင့်ကောင်းယူပြီးတော့အမဲဘရင်ကြီးကိုသူ့စခန်းထိတွားတိုက်ပြီးအမိဖမ်းစရာမလိုတော့ဘဲနဲ့ကိုင်းပြင်ပြောင်ပြောင်မှာပဲပွဲသိမ်းပြမှာပါ။ C4 မြင်းကိုထမောင်းပြီးမြင်းကိုမောင်းနေဆိုတာထက် D5 အကွက်ကိုထိန်းချုပ်ခြင်းလို့ပါတကယ်လို့ Bishop A5 နဲ့ချက်တယ်ဆိုရင် King F1 ကိုရွှေ့ထားလိုက်မှာပါ Bishop နဲ့ D2 မှာပြန်မကာတာကတော့အမဲ Bishop ကလဲသွားမှာဆိုလို့ပါပြီးတော့ C1 မှာရှိတဲ့ Bishop ကိုအလဲမခံမဲနဲ့အကျိုးရှိတဲ့နေရာမှာပြန်သုံးခြင်းလို့ပါဘရင်ကြီးကဆလင်းအပြက်ခံပြီးတော့ F1 ကိုရွှေ့လိုက်တာကလည်းအမဲမြင့်က B4 ကနေတဆင့် C2 မှာလာချက်မဲ့အရေးကိုလည်းကြိုကာကွယ်ပြီးသားဖြစ်ပါတယ်မကြခင်မှာအဖြူဘရင်မကြီးနဲ့အမဲဘရင်ကြီးတိုက်ပွဲအလယ်မှာစီးကျင်းထိုးကြတော့မှာပါအခုဘရင်ကြီး F1 ကိုရှောင်နာလိုက်တော့ဘရင်မကြီးလွတ်လွတ်လပ်လပ်နောက်ဆန်တင်းစရာမလိုဘဲနဲ့စိတ်ရှိလက်ရှိတိုက်နိုင်ပါပြီ Knight B4 D5 check King E7 ပြေးရင် Bishop G5 ချက်နဲ့ဘရင်မကြပါပြီ Bishop ကိုအကျိုးရှိတဲ့နေရာသုံးဖို့ချန်နေဆိုတာဒါကိုပြောတာပါရှင်တကယ်လို့ King take E5 ဆိုရင် Queen F4 နဲ့မိပါပြီတကယ်လို့ဒီအနေထားမှာပဲ Bishop A5 နဲ့မချက်တော့ဘဲနဲ့ Knight E7 ခုံသွားခဲ့တယ်ဆိုရင်လေ D5 check King take E5 Queen F4 နဲ့မိပါမယ်အမဲအနေနဲ့အမိဖမ်းခံရမှာကိုရှောင်ခြင်းရင်တော့မြင်းအကြခံမှာပဲရပါလိမ့်မယ်ဒါဆိုရင်တော့အမဲဘရင်ကြီးတက်ဆိုးနည်းနည်းရှိပါလိမ့်မယ်ဒီနမူနာပွဲလေးကနေအမဲဘရင်ကြီးသင်ခန်းစာရသွားတာကလောဘကြီးရင်အီးလောက်ပဲရပါတယ်နောက်ထပ်နမူနာလေးဆက်ကြည့်ပါမယ် E4 E5 Bishop C4 Knight F6 Knight F3 Knight take E4 နဲ့ရွှေ့လာခဲ့တယ်ဆိုရင် Knight C3 ယူရချက်ကတော့တိုက်ကောင်ကစားရုပ်ထုတ်တယ်လာစားတဲ့မြင်းကိုပြန်ပြေးမလားမြင်းချင်းလဲမလားဆိုပြီးတော့ကမ်းလှမ်းလိုက်ပါတယ်သူ့နေရာကိုပြန်ပြေးရင် Knight take E5 နဲ့ပွန်းပြန်စားမယ်ရွှေ့လှည့်တာမယ် Knight take C3 အမဲကရွှေ့လှည့်နာမှာဆိုလို့ပြန်မပြေးတော့ဘူး D take C3 ဒီနေထားလေးကိုသုံးသပ်ကြည့်ပါမယ်အဖြူကတိုက်ကောင်ကစားရုံနှစ်ရုပ်ထွက်ပြီးပြီအမဲကတကောင်းမှမထွက်ရသေးဘူး C4 မှာရှိတဲ့ Bishop က F7 ကိုတိုက်ထားတယ် C1 မှာရှိတဲ့ Bishop ကတိုက်စစ်ကိုကူဖို့အချိန်မရွေးထွက်လာလို့ရအောင်လမ်းရှင်းနေတယ်ဘရင်မကြီးကလည်းဗဟိုထိတက်ပြီးတော့ F7 ကိုတိုက်ဖို့လမ်းပွင့်နေပါတယ်ဘရင်ကြီးကလည်းအနေရဲ့အငွေ့သက်ရတာနဲ့ချက်ချင်းလုံခြုံအောင်ကဆလင်းလုပ်လိုက်လို့ရတယ်F3 မှာရှိတဲ့မြင်းကလည်း E5 မှာရှိတဲ့ပုံကိုပြန်စားဖို့ ready ဖြစ်နေပါပြီ။ Knight C6 နဲ့ကာကွယ်ရင် Knight G5 နဲ့ F7 ကိုထပ်တိုက်ပါမယ်။ Queen F6 မြင်းနဲ့လာခွာတော့မှာဖြစ်လို့ဘရင်မကြီးကိုကြိုရှောင်နာပါတယ်။ Bishop take F7 check ခွာလို့မရတော့ကဆလင်းပြတ်အောင်လုပ်ပြီးတော့ပေးထားတဲ့ပုံပြန်ယူတယ်။ King D8 ပြေးရင် Knight E6 နဲ့ checkပွန်းနဲ့ပြန်စားလို့မရဘူးဘရင်မကြီးအုပ်ထားတယ်လာချက်တဲ့မြင်းကိုဘရင်မနဲ့စားရင်လေဘေရှော့နဲ့ပြန်စားသွားလိမ့်မယ် King E7 ဘေရှော့ G5 နဲ့ဘရင်မကြပါပြီဒီနေထားလေးကိုပဲနမူနာလေးတွေနဲ့ပြန်ကြည့်ပါမယ် E4 E5 Bishop C4 Knight F6 Knight F3 Knight take E4 Knight C3 Knight take C3 D take C3 အမဲကပွန်းကိုပြန်မပေးချင်တော့ Knight C6 နဲ့ကာတယ်ပွန်းပြန်ပေးရတဲ့အပြင်ကဆလင်းမှာပြက်ပြီးတော့ဘရင်မကြီးပါအစ်စ်ပေးလိုက်ရသေးတယ်ဒါပေမဲ့လည်းအမဲကပွန်းပြန်မပေးချင်တာတော့အမှန်ပဲအဖြူနဲ့ရှင်ရင်ကစားရုပ်ထွက်တာတော်တော်လေးနောက်ကျနေတယ်ပွန်းယူပြီးကစားရုပ်ထုတ်နောက်ကျတာကလက်ခံလို့ရသေးတယ်ပွန်းအတူတူပဲကိုကစားရုပ်ထုတ်တာနောက်ကျနေမယ်ဆိုရင်အဖြူက3လဲလောက်ရွှေ့ပြီးတော့မှအမဲကအခုမှစားရွှေ့နေရတယ်လို့ဖြစ်တော့မယ်ဒါကြောင့်ပွန်းပြန်မပေးဘူးဆုံးဖြတ်ပြီးတော့ဒီစစ်နဲ့ကာကွယ်တယ်ဒီနေထားမှာအဖြူနေနဲ့အကောင်းဆုံးရွေးချယ်စရာ2ခုတောင်ရှိပါတယ်Knight G5 ရွှေ့ကစားလို့ရတယ်လို့
knight take e5 လုပ်ပြီးလဲကစားလို့ရပါတယ်။ knight take e5 နဲ့စားတာလေးအရင်ကြည့်ပါမယ်။ d take e5 အလကားလာကျွေးတဲ့မြင်းကိုတီးလိုက်ပြီးတကယ်တော့မြင်းကျွေးလိုက်တယ်ဆိုတာရည်ရွယ်ချက်ရှိရှိ d5 ကိုဖွင့်လိုက်တာပါ။ bishop take f7 check အခုအမဲဘုရင်ကြီးက bishop ကိုသွားစားရင်ဘုရင်မကျပါတော့မယ်။ရိုးရိုးရှင်းရှင်းသုံးသပ်ပြီးမှစစ်တုရင်ကစားကြမယ်ဆိုတဲ့ဗီဒီယိုမှာပြောခဲ့တာလေးကိုမှတ်မိကြအောင်မယ်လို့ထင်ပါတယ်။ဘာကစားရုံမှမတက်ခင် bishop ကိုဘုရင်မကကာကွယ်ထားတယ်လို့ဘုရင်မကိုလည်းဘုရင်ကကာကွယ်ထားပါတယ်။ဒါကြောင့် king take f7 ဆိုပြီး bishop ကိုသွားစားရင်ဘုရင်မကြီးကိုကာကွယ်ထားတာကနေလွတ်သွားပါပြီ။အမဲဘုရင်မကြီးလေထဲမှာကာယာကြီးကြံခဲ့တော့မှာပါ။ king e7 bishop ကိုမစားဘူးဘုရင်မကြီးကိုကယ်ထားတယ်။ bishop g5 check နဲ့အမဲဘုရင်မကြီးကြပါပြီ။ king take f7 queen take d8 ပါတကယ်လို့ရွှေလဲ6လဲမြောက်မှာ knight take e4 သွားမစားဘဲနဲ့ knight g5 ရွှေ့ပြီးကစားရင်ဘယ်လိုတွေဖြစ်မလဲဆိုတာဆက်ကြည့်ရအောင်နော်အခု f7 ကိုတိုက်ထားတယ်အခွားခံရမယ့်အရေးနဲ့ကဆက်လင်းပြတ်မယ့်အရေးရှိတာကြောင့် bishop e6 နဲ့ကာတယ် bishop take e6 တိုက်စစ်ထပ်ဝင်ခြင်းလို့မြင်းနဲ့မစားဘဲနဲ့ bishop နဲ့စားလိုက်တာ f take e6 queen f3ပိုးမစားတော့ဘူး f7 မှာအမိဖမ်းမှုချိန်လိုက်တဲ့အပြင် b7 ကပုံးကိုပါမျက်စောင်းလှမ်းထိုးလိုက်ပါတယ် b7 ပုံးစားပြီးရင်ကြောင်ထဲကရထားကိုပါထပ်စားမှာပါ queen d7 အမိဖမ်းမဲ့နေရာကိုကာကွယ်လိုက်တဲ့အပြင်သူ့ရထားကိုပါကယ်လို့ရအောင်လို့လုပ်ထားတယ် queen take b7 အမိဖမ်းလို့မရတော့ပုံပြေးစားတယ်ပြီးရင်ရထားထပ်စားမယ်ဒီလိုစားလိုက်ခြင်းအဖြစ်အမဲဘုရင်ကြီးကဆလင်းလုံးရင်တော့ကင်းဆိုင်ရောကွင်းဆိုင်ရောအပေါက်တွေဖြစ်ကုန်တယ်။ကွင်းစီစစ်ရထားစားလို့မရအောင်ကယ်လိုက်ပြီးကွင်းစီ8 check ကင်း e7 ဒါလေးပဲပြေးစရာရှိတယ်။ကွင်းတိတ် e6 check ကင်း d8 knight f7 ချက်မိတ်ပါမိသွားပါပြီ။အမဲဘုရင်ကြီးပြေးလို့မရတော့ပါဘူးနောက်ထပ်နမူနာလေးတွေထပ်ကြည့်ပါမယ် e4 e5 bishop c4 bishop c5 ဒီလို bishop ကို c5 မှာထားပြီးတော့တန်ပြန်လာတာကိုရှေးရိုးခံစစ်လို့လည်းခေါ်ပါတယ် d4 ယူရချက်ကရှေးဗီဒီယိုမှာပြခဲ့တဲ့ပုံစံအတိုင်းပါပဲအမဲက bishop အရင်ထုတ်လာတာဖြစ်လို့ကိုယ့်ရဲ့ target က f7 ကပုံးနဲ့လေထဲရောက်နေတဲ့ c5 က bishop ပါ e take d4 ဆိုပြီးမှားရွှေ့ခဲ့ရင် bishop take f7 check king take f7 ကဆလင်းပြတ်ပြီး queen h5 check ဘုရင်ကြီးနဲ့လေထဲက bishop ကိုခွာတိုက်လိုက်ပြီး g6 queen take c5အမဲဘုရင်ကြီးရဲ့စခန်းကတော့ရွက်ဖြင့်တဲတတာပဲရှိပါတော့တယ်။အခုဘုရင်မကြီးက d4 ကပုံးကိုပါထပ်စားမယ်လို့ချိန်ချောက်ထားပါတယ်။ knight c6 နဲ့စားလို့မရအောင်ကာကွယ်တယ်။ knight f3 d4 ကပုံးကိုထပ်တိုက်ထားလိုက်ပြီးဘုရင်ကြီးကိုလုံခြုံအောင်တိုက်နဲ့တာနဲ့စောက်ထားတဲ့စခန်းနဲ့ပို့မယ်။ d6 ဘုရင်မကိုတိုက်ပြီး bishop လမ်းဖွင့်လိုက်တယ်။ queen d5 check bishop e6 ကစားရုပ်ထုတ်တယ်ဘုရင်ကြီးကိုကာကွယ်လိုက်တဲ့အပြင်လာတိုက်တဲ့ဘုရင်မကိုပါပြန်တိုက်လိုက်သေးတယ်တော်တော်ကောင်းတဲ့ bishop knight g5 ချက်နဲ့ဘုရင်ကြီးရော bishop ရောတိုက်ထားလိုက်တယ်အခုတော့ဘဝင်လေးဟပ်နေတဲ့ bishop ကျသွားပါပြီနောက်ဆုံးနမူနာလေးဆက်ကြည့်ရအောင်နော် e4 e5 bishop c4 bishop c5 d4 bishop take d4 စားလာခဲ့ရင် knight f3 bishop ကိုစားမယ်ဆိုပြီးဖိအားပေးထားတယ် knight c6 ရွှေ့လက်နာမယ်မှန်းသိလို့အမဲ bishop ပြန်မပြေးဘူးမြင်းနဲ့ကာကွယ်လိုက်တယ်ကဆလင်အဖြူကရန်သူတိုက်ကောင်နေဗဟိုမှာရှိနေတာကြောင့်ဘရင်ကိုလုံခြုံအောင်လုပ်ပြီးတော့မှတိုက်ဖို့ဆုံးဖြတ်တယ် knight f6 e4 ကပုံးကိုဖိအားပေးပြီးတော့ကဆလင်လုပ်ဖို့ကြံတယ် knight take d4 စတိုက်ပြီးe take d4 ဆိုပြီးတော့မှားရွှေ့လာခဲ့ရင် e5
knight take e5 ဆိုပြီးစားလာခဲ့ရင်ရထားနဲ့ e1 ကနေအုပ်ထားလိုက်မှာပါမြင်းကိုဒီစစ်နဲ့ကဲရင် f4 နဲ့မြင်းကျသွားပါလိမ့်မယ်အမဲက knight take e5 မစားပဲ knight e4 ရွှေ့လာခဲ့ရင်လေ queen g4 နဲ့ဒီနှစ်ကောင်ကိုခွာတိုက်လိုက်မှာပါဒါဆိုရင်အဖြူကစားတိုက်တဲ့အချိန်မှာအမဲက knight take d4 ပြန်စားမှတတ်တာပါလိမ့်မယ် f4 ရွေချက်ကတော့ f5 ကိုဖွင့်ပြီးတော့ f7 ကိုရထားနဲ့ဖိအားထပ်ပေးမှာပါ d6 f take e5 d take e5 ရွေချက်အတိုင်း f5 ကိုဖွင့်လိုက်ပြီး bishop g5 တိုက်ထွက်လာပြီးမြင်းကိုလှုပ်လို့မရအောင်ချုပ်ထားလိုက်ပြီးကဆလင်အမဲဘရင်ကြီးမျက်ခုံးလှုပ်လာလို့ကဆလင်ပြေးလှုပ်ထားလိုက်တယ် knight c3 နောက်တက်လက် d5 ကနေတဆင့် f6 မှာရှိတဲ့မြင်းကိုဖိအားပေးတော့မှာပါ bishop e6 အမဲကလည်းဒါကိုသိတယ်မြင်းတက်လာရဲ့တက်လာကြည့်ကြိတ်ပြစ်မယ်ဆိုပြီးတော့စောင့်နေတယ် knight d5 မရဘူးလာမှာပဲတဲ့ bishop take d5 ပြောမရတဲ့ဟာစားထလိုက်ပြီး e take d5 အခုတော့အဖြူမြင်းနဲ့အမဲ bishop ကစားကုန်အပြင်ဘက်မှာဆက်ရန်ဖြစ်နေလေရဲ့ဒီနေထားလေးသုံးသက်ကြည့်ရအောင်အဖြူက bishop နဲ့မစားဘဲနဲ့ပိုးနဲ့စားလိုက်တော့ f7 အကွက်ကိုတိုက်ထားတာကာလိုက်တယ်လို့ဖြစ်သွားပါတယ်အဖြူမှာရွေချက်ရှိပါတယ်ပိုးနဲ့စားလိုက်တော့ဒီနှစ်ကွက်ကိုထိန်းချုပ်ထားတယ်ဘာအတွက်ထိန်းချုပ်ထားလဲဆိုတော့ d4 မှာရှိတဲ့အမဲမြင်သွားစရာမရှိအောင်လို့ပါနောက်တက်လဲ c3 တက်ပြီးတော့မြင်းကိုစားတော့မှာပါ queen d6 ချုပ်ကွက်ရှောင်းတယ်ပြီးတော့အဖြူက c3 တက်လာခဲ့ရင် queen c5 တက်ပြီး bishop ကိုစားမယ်ချိန်ပါမယ် bishop ပြေးရင်မြင်းနဲ့ဖွင့်ချက်လုပ်ပါမယ် bishop take f6 အမဲကဘရင်မနဲ့ပြန်စားလို့မရဘူးရထားရှိတယ် g take f6 အမဲဘရင်ကြီးရဲ့စခန်းဟောင်းလောင်းပွင့်နေပြီဒါကိုအခွင့်ကောင်းယူပြီးတော့တိုက်ပါမယ်အမဲမြင်းကိုဖမ်းဖို့ကဒုတိယဦးစားပေးဖြစ်သွားပြီ bishop d3 နောက်တက်လဲဘရင်မ h5 သွားပြီးဒီမှာအမိဖမ်းမှာပါ queen take d5 အခုနေအဖြူက queen h5 သွားပြီးအမိဖမ်းဖို့လုပ်ရင်အမဲက f5 တက်ပြီးတော့ပိတ်ထားလိုက်မှာပါဒီလို f5 တက်ပြီးပိတ်လို့ရတာကအမဲမြင်းရှိနေလို့ပါဒါဆိုရင်အမဲမြင်းကိုမောင်းပြီးတော့မှ queen h5 သွားမယ် c3 knight c6 မြင်းတော့ပြေးသွားပြီးအခုနေ queen h5 သွားရင်အမဲဘရင်မကြီးက bishop ကိုစားသွားမှာပါဒါဆိုရင်ဘလို့လုံးရင်ရနိုင်မလဲဘလို့တိုက်ရမလဲတိုက်ခိုက်ဖို့ဆိုရင်စစ်တူရင်သင်ခန်းစာ channel ကတင်ထားပေးတဲ့လေထဲကအယုတ်ဆိုတဲ့ဗီဒီယိုလေးကိုသွားသတိရမိတယ်ဘလို့တိုက်ရမလဲမသိရင်လေထဲကအယုတ်တွေကိုလိုက်ရှာပါတယ်တစ်ယုတ်နှစ်ယုတ်သုံးယုတ်ဟောတွေ့ပြီလေးယုတ် bishop take h7 check king take h7 queen take d5 ရလောက်မှာပါနော်မရှင်းလင်းတာတွေအကြံပြုဆွေးနွေးလိုတာတွေရှိရင်လည်းကိုမန့်မှာမှန်ငယ်ပေးပါရှင်အခုလိုအချိန်ပေးပြီးတော့လာရောက်လေ့လာကြတဲ့စစ်တူရင်မြန်နိုးသူဝါသနာရှင်ညီကိုမောင်နှမတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်စိတ်ရချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့လည်းစစ်တူရင်သင်ခန်းစာ channel လေးကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်